လွတ်တော်မှာဥပဒေချင်းရေးဆက်သွင်းနေထားတဲ့ရေချုံကားလုပ်ငန်းဥပဒေမူကြမ်းပြည်သူ့အထံကြားနာဆွေးနွေးပွဲကိုပြည်မျိုးမှဒီဇင်ဘာ23ရက်နေ့ကပြည်မျိုးခေတ္တရခန်းမမှာပြုလုပ်ခဲ့ပါတယ်။အခုပြန်လည်ရေးဆက်နေတဲ့ဥပဒေမူကြမ်းမှာဒေသခံတွေအနေနဲ့ကိုယ်တိုင်ကအင်ကိုဒေသခံတွေကလေလံဆွဲနိုင်တဲ့အခြေအနေမျိုးကိုပါထည့်သွင်းရေးဆက်ထားတာကြောင့်ရေလုံသားတွေအတွက်ခွင့်ရေးပုံမရရှိနိုင်မှာဖြစ်တယ်လို့ဘကုဒန်းနေသားကြီးတရားဥပဒေစိုးမိုးရေးနဲ့ဥပဒေပြုရေးကော်မတီဥက္ကဋ္ဌဒေါက်စင်မိုးထက်ကပြောပါတယ်။ဟုတ်ရေလုံသားတွေအတွက်ကအရင်တုန်းကဆိုရင်ကိုဒေတာကန်ကနေပြီးတော့ကိုဒေတာမှရှိရဲ့အင်းတို့ဘာလို့မရနိုင်တဲ့အခြေအနေမျိုးတွေရှိပါတယ်။အဲ့ဒီကြားနာဝဲတွေကနေဆက်ဆက်ပြီးတော့ကျမတို့ကဘာတွေထည့်သွင်းထားလဲဆိုရင်ကိုဒေတာကန်ကကိုဒေတာမှရှိတဲ့အင်းတွေကိုလေလံဆွဲဝယ်ယူခွင့်ရတဲ့အစီအမျိုးတွေရေးသားထားတယ်လို့ဒေတာကန်ကနေပြီးတော့ညီညွတ်မယ်ဆိုရင်အစုအဖွဲ့လုပ်ငန်းတွေလည်းရရှိမယ်။အဲ့ဒီအပြင်ခွန်လုံးကိရိယာ16မျိုးနဲ့လည်းဘုံငါးဖန်းကွက်တွေပေါင်းပေါင်းပြီးတော့ပေးမယ့်အပိုင်းတွေငါးလုပ်ငန်းလုပ်ကိုင်ခွင့်ရရှိတဲ့သူတွေအခွင့်အလမ်းတွေအများကြီးထည့်ထားပါတယ်။ဒီစနေမှာတက်ရောက်လာတဲ့ရေလုံသားတွေကအင်းနဲ့နေမေတေချာတမတ်ပေးစီလိုကြောင်းတရားမဝင်ငါးဖက်နဲ့သူတွေကိုလည်းထိရောက်တဲ့အရေးကြီးမှုပေးစီလိုကြောင်းပြောဆိုဆွေးနွေးခဲ့ပါတယ်။ကျွန်တော်တို့မှာအခက်အခဲဖြစ်နေတာကတော့အင်းနဲ့နေမေနဲ့အင်းနဲ့နေမေဟိုမှန်မှန်ကန်ကန်တမတ်ပေးဖို့လည်းပဲကျွန်တော်တို့လိုလားပါတယ်။အင်းနဲ့နေမေလိုလားပါဆိုတာကံရရကျွန်တော်တို့အင်းနဲ့နေမေတို့ကျူးကျော်တူးတဲ့အခါမျိုးကြတော့အင်မတန်မှကျွန်တော်တို့အင်းသားတွေဟာကျဉ်းချုပ်မှုဒုက္ခရောက်ရပါတယ်။အခုပြန်လဲရေးဆွဲပြင်ဆင်နေတဲ့မူကြမ်းတွေကအချို့အချက်တွေကိုလက်မခံတဲ့လူတို့ဒီဥပဒေကရေလုံသားတွေကိုပုံမှုအကျဲ့ရဲသွားစေနိုင်တယ်လို့အဲ့ဒီဘက်မှာပါဝင်ဆွေးနွေးသူအကိုခံတို့ကပြောကြလိုက်ပါတယ်။ဒီဘက်မှာအင်းလုံသားတွေကိုဘယ်လိုဥပဒေပညာပေးပြီးလုပ်မလဲ။အဲဒီဌာနဆိုင်ရာတွေနဲ့ဘယ်လိုပူးပေါင်းဆောင်ရွက်မလဲဆိုတာတွေလိုအပ်ပါတယ်။ဘာလို့လဲဆိုတော့အင်းထဲမှာငါးရှာနေတဲ့ရေလုံသားတွေကပညာအားလည်းနေတယ်ဗျာ။အဲပြီးတော့အခုဒီဥပဒေတွေကိုသိမှတ်ထားတဲ့ခါကျဒါတွေကတော့ကျူးလွန်ကြမှာပဲ။ဒါအလုပ်ဆုံးရခြင်းတော့သူတို့ဘဝတွေကတော့တော်တော်လေးကိုဘယ်လိုပြောမလဲဟိုအခက်ကြုံရလိမ့်မယ်လို့ထင်တယ်။ပြည်ခေမှာအင်းလုပ်ငန်းကိုတက္ကသိုလ်နဲ့မှအများဆုံးလုပ်ကဲ့နေကြတာဖြစ်ပါတယ်။ရေချုံကားလုပ်ငန်းဥပဒေကြံအကြောင်းဆွေးနွေးပွဲတွေကိုဘကိုးရအောင်ချန်တာဝတီမြို့နယ်မင်းလမြို့နယ်တို့မှလည်းဆွေးနွေးပွဲတွေပြုလုပ်ထားပါတယ်ခင်ဗျာ။